မင်းသားဂျေမီနဲ့မင်းသမီးအီစီတခါတော့ငါအေးချမ်းတိတ်ဆိတ်ပြီးတော့အလွန်ပျော်စရာကောင်းတဲ့ရွာလေးတွေ့ရရှိပါတယ်။အဲ့ဒီရွာလေးမှာတော့မိဘမဲ့မောင်နှမနှစ်ယောက်ဟာလည်းပျော်ရွှင်စွာနဲ့နေထိုင်ကြပါတယ်။အီစီကတော့သမီးအကြီးလေးပေါ့။ဂျေမီကတော့အငယ်ဆုံးမောင်လေးဖြစ်ပြီးတော့အနှဲငယ်စိုးနေတတ်ပါတယ်။သူတို့ရဲ့ရွာလေးကိုတော့ကျင်နာတတ်တဲ့ဘီယင်မတစ်ပါးကစောင့်ရှောက်ပါတယ်။ဘီယင်မရဲ့နာမည်ကတော့ဗီနာလို့ခေါ်ပါတယ်။ဘီယင်မကရွာသူရွာသားတွေကိုချစ်တယ်လို့မင်းသမီးအစ်စီကိုလည်းပို့ပြီးတော့ဟိုချစ်ပါတယ်။အစ်စီဒီအပြာရောင်ပန်းတွေကအမရဲ့ဟာလား။အစ်စီကပန်းတွေယူပြီးတော့ပန်းအိုးတစ်ခုထဲမှာထည့်ထားလိုက်ပါတယ်။ဒါကိုဘလူးဘယ်ရီပန်းလို့ခေါ်တယ်မောင်လေးရဲ့။ဒီလိုနဲ့အစီနဲ့ဂျေမီကအရွယ်ရောက်လာခဲ့ပါတယ်။မောင်နှမနှစ်ယောက်ဟာတောထဲမှာပန်းခူးနေတဲ့အချိန်ဘိုရူတာလို့ခေါ်တဲ့မကောင်းဆိုးဝါးမော်စရာကမောင်နှမနှစ်ယောက်ကိုတွေ့သွားခဲ့ပါတယ်။အိုးသူတို့နှစ်ယောက်ကအရှိတ်လွင်မြင်ကဘယင်ကြီးရဲ့ပျောက်ဆုံးသွားတဲ့ကလေးတွေပဲ။ငါဒီအခွင့်အရေးကိုအကောင်းဆုံးအသုံးချရမယ်။ဒီနေ့မှမောင်နှမနှစ်ယောက်ရဲ့အိမ်ထဲကိုကိတ်မုန်တွေမျိုးစုံရောက်ရှိနေခဲ့ပါတယ်။ဂျေမီကတွေ့လာနဲ့ချက်ချင်းယူစားလိုက်ပါတယ်။ဟေးဂျေမီမောင်လေးဘယ်ကမှမသိတဲ့မုန်းတွေကိုမစားရအောင်နော်။အာမမကလေအိမ်နီးနာချင်းတွေကလက်ဆောင်ပေးထားတာနေမှာပါ။အရင်စားလို့ကောင်းတယ်တခုလောက်စားကြည့်ပါလား။အစ်စီစားကြည့်လိုက်တော့အရသာကထူးခြားကောင်းမွန်လာကြောင်းအရန်ကိုကြိုက်သွားခဲ့တယ်။နောက်တနေ့မနေ့ရောက်တော့ကလေးတွေရဲ့စိတ်တွေဟာပြောင်းလဲသွားခဲ့တယ်။ဂျေမီကကြက်ချန်ထဲကနေထွက်လာပြီးတော့ငါကဒီနိုင်ငံမှာမင်းသားတစ်ပါးဖြစ်ရမယ်အစ်စီကလည်းထွက်လာခဲ့တယ်ငါကလည်းဒီနိုင်ငံရဲ့မင်းသမီးတစ်ပါးဖြစ်ကိုဖြစ်ရမယ်ဒီလိုနဲ့မောင်နှမနှစ်ယောက်ကထီးနှက်ရယူဖို့အတွက်ဘယင်မဘီနာရဲ့နန်းတော်ကိုသွားခဲ့ပါတယ်အိုးဒီမောင်နှမနှစ်ယောက်ထူးထူးဆန်းဆန်းငါးစီကိုအလေလာကြပါလားပါကိစ္စလေကွယ်ငါတို့ရဲ့ဌီးနှံကိုပြန်လာယူတာပါအခုပြန်ပေးပါဟဲဘာတွေပြောနေရလဲတစ္ဆာပေါက်တွေပဲအဆောက်တွေသူတို့ကိုဖမ်းကြစမ်းအဲ့ဒီချိန်ဘီယင်မကမဖမ်းကြပါနဲ့အားလုံးရက်လိုက်ကြသူတို့ကိုအိမ်ပြန်ပို့လိုက်ပါငါတို့အချင်းချင်းဒုက္ခမပေးဘဲနေကြရအောင်ပြီးတော့အမှန်တရားတစ်ခုကိုရှာဖွေဖော်ထုတ်ကြရအောင်အမရေငါတို့ဘလို့ဖြစ်သွားရလဲအဲ့ဒီချိန်မကောင်းဆိုးဝါးမော်စရာကြီးကရောက်လာခဲ့ပါတယ်ရှင်ဘသူလဲဒီလိုပိတ်လောင်ထားတဲ့ခန်းထဲကိုဘလို့များရောက်လာခဲ့ရလဲငါရဲ့ကလေးတွေကိုအခုလိုဖမ်းသွားလို့တောင်းမှန်ပါတယ်ငါကဘိုးလူတာပါမင်းတို့ငယ်ငယ်တုန်းကထိမ့်ပေးခဲ့တဲ့သူပေါ့ငါ့ကိုမမတ်မိကြဘူးလားတခုပြောချင်တာကမင်းတို့ဟာအရှိတ်လွင်မြင်ရဲ့သားနဲ့သမီးတွေပဲမင်းတို့အဖေကတော့ဘယင်ကြီးပေါ့မင်းတို့အဖေကိုအခုဒီနိုင်ငံရဲ့ဘယင်မဘီနာကဖျောက်ချခဲ့ပြီးတော့ဌီးနှံကိုလူယူထားတာဒီနိုင်ငံကိုကာကွယ်ဖို့ကမင်းတို့အဖေရဲ့နောက်ဆုံးဆန္ဒဖြစ်တယ်ဟုတ်ပြီအခုကစပြီးငါတို့ကစစ်တီတော်တွေပဲဒါကြောင့်တိုက်ပွဲဝင်ရမယ်ဒါဆိုကျေးဇူးပြုပြီးငါနဲ့လိုက်ခဲ့ပါမင်းတို့ရဲ့အမိမိကိုပြန်ဖို့ပြီးမယ်လေမကောင်းဆိုးဝါးမော်စရာကအဆောင်တွေကိုအိမ်ငွေချပြီးတော့ကလေးတွေကိုခေါ်ပြီးတော့ထွက်လာခဲ့ပါတယ်ဒါကဘလို့ဖြစ်ရတာလဲအဆောင်တွေကျွန်တော်မျိုးတောင်းမှမာတယ်ဘီမာကြီးကလေးတွေနေရာကိုအမြန်ဖမ်းကြစမ်းမကောင်းဆိုးဝါးမော်စရာကြီးကတော့ကလေးတွေကိုအရှိတ်လွင်မြင်စီကိုခေါ်သွားခဲ့ပါပြီ။ပြီးသူတွေကတော့နှစ်ရှည်လာများပျောက်ဆုံးနေခဲ့တဲ့မင်းသားနဲ့မင်းသမီးကိုနှွေးထွေးစွာနဲ့ကြိုဆိုကြပါတယ်။ဂျေမီငါတို့ဟိုလူကြီးကအမြဲတမ်းချောက်ကင်နေတော့တာပဲ။အဲ့ဒီချိန်မှာမော်စရာကြီးကဝင်လာခဲ့ပါတယ်။ဘိုက်ဆာနေကြရောပေါ့ကိတ်တွေကိုစားကြပါအောင်။ကျမတို့ကိုအမြဲတမ်းဓာရီကိုပဲကျွေးနေတော့မှာလား
ဒီမှာကလေးတို့နားထောင်ကြမင်းတို့စီကနေယူသွားတဲ့ယရနာများစွာကိုပြီးနာဗျင်မစီကနေပြန်ယူရမယ်ဒါမှသာမင်းတို့ရဲ့ဖခင်ကကျေနပ်လိုက်မယ်အဲ့ဒီတော့ဟိုဗျင်မစီကယရနာတွေကိုရအောင်ပြန်ယူပေးကြပါဒါကြောင့်မော်စရာကြီးကမြေပုံတွေဆွဲကအစီစဉ်တွေချပြီးတော့ကလေးတွေကိုခိုင်းပါတော့တယ်ကျမတို့ယုံကြည်ရတဲ့သူတွေနဲ့အတူသွားကြမယ်မင်းတို့လောက်ရမာတွေကိုနည်းနည်းလေးမှမလွှဲအောင်လုပ်ရမယ်နော်တစ်ချက်လွှဲတာနဲ့မီးလောင်သွားမယ်ငါသိတယ်အာဂျင်းမီငါတို့အပြင်မှာတကယ်မီးလောင်နေတာဒီလိုနဲ့အစည်းအဝေးကနေထွက်ပြေးသွားကြပါတော့တယ်ညာဘက်ရောက်တော့သူတို့ဘွဲဟာခီးစတင်ပြီးတော့ထွက်လာခဲ့တယ်။အိုးမင်းသမီးလေးကျွန်တော်ရဲ့အိမ်ထဲမှာကွကီးတွေပါတယ်စားပါအောင်။တော်ပါပြီကျမခီးသွားရင်စားရတာမကြိုက်လို့ပါ။အဲ့ဒီချိန်မင်းသားဂျိမီကမြင်းကိုတဟုန်တို့စီးပြီးတော့ဟိုးဝေးကြီးကိုစီးပြီးတော့ထွက်သွားခဲ့ပါတယ်။ပြီးတော့သူကမြင်းကိုတားခဲ့ပြီးတော့တောနဲ့ကြီးတစ်ခုတည်းကိုပြေးဝင်သွားပါတယ်။သူမြင်းကိုထားခဲ့ပြီးဘယ်များသွားပါလဲဒီကောင်လေးကတော့အကျင့်မကောင်းတဲ့မော်စရာကမင်းသားကိုထားခဲ့ပြီးတော့ထွက်လာခဲ့ပါတယ်မနဲ့မိုးလင်းတော့ဘီယမကြီးကျမတို့ယရနာတွေကိုပျောက်ရွှေ့ပြီးပါပြီမော်စရာကယရနာတွေကိုခိုးယူဖို့အခန်းထဲကိုဝင်တဲ့အချိန်မှာသူဒေါသထွက်သွားပါတယ်ဘယ်မှာလဲယရနာတွေကဘယ်ရောက်ကုန်ကြရလဲသူကဒေါသတကြီးနဲ့ဘယင်းမအခန်းထဲကိုဝင်လာချိန်မှာတော့ဘယင်းမကြီးနဲ့အတူမောင်နှမနှစ်ယောက်ကိုပါတွေ့လိုက်ပါတယ်။ဒါဘလို့ဖြစ်တာလဲ။မင်းရောဘာလို့ဒီကိုရောက်နေရလဲ။ယရနာရီရောဘယ်မှာလဲ။ချင်းရဲ့ကူကီးတွေနဲ့ကျမတို့ကိုလှည့်စားလို့ရမယ်မထင်နဲ့။တကယ်တော့ညာကမင်းသားဂျေးမီပျောက်သွားရတဲ့အကြောင်းကဘယင်းမကြီးစီကိုပြန်ပြီးတော့အကျိုးသတင်းပို့တာပဲဖြစ်ပါတယ်။ဒါကြောင့်ဘီယမကြီးကယရနာတွေကိုနေရာပြောင်းရွှေ့ပြီးတော့ဖတ်လိုက်တာပေါ့မော်စရာကြီးလည်းအကြောင်းစုံကိုနားလည်သွားပြီးတော့ထွက်ပြေးပါတော့တယ်အဲ့ဒီချိန်ဘီယမကသူ့ရဲ့လက်ဘင်းမှာရှိတဲ့ပလဲကိုထိလိုက်တဲ့အချိန်မှာမော်စရာကြီးကအေးခဲသွားပြီးတော့ဖမ်းမိသွားပါတော့တယ်နောက်ဆုံးမှာတော့အကျင့်မကောင်းတဲ့မော်စရာကြီးကအေးခဲပြီးတော့တည်ဆုံသွားပါတော့တယ်မင်းသားဂျေးမီနဲ့မင်းသမီးအစ်စီကတော့သူတို့အပေါ်အမြဲတမ်းကောင်းခဲ့တဲ့ဘယင်မပီနာရဲ့တိုင်းပြည်မှာပဲပျော်ရွှင်စွာနဲ့နေထိုင်သွားပါတော့တယ်ကွယ်ဘယင်မပီနာကလည်းမောင်နှမနှစ်ယောက်ကိုအမြဲတမ်းစောင့်ရှောက်ပြီးတော့နေထိုင်သွားပါတယ်